အားလုံးပဲမင်္ဂလာပါဒီနေ့ကိုကလေဘင်းအဝိုင်းလေးနဲ့ဒီပခုံးတစ်ဝက်ကနေပြီးတော့မှာပေါ့နော်ဒီလိုမျိုးပခုံးတောက်ကလေးနဲ့လာပြီးတော့မှဒီဘက်ဘေးချမ်းလေးတွေမှာကိုယ်ရင်ကန်လိုမျိုးပေါ့နော်လက်ပြက်ပုံစံလိုမျိုးလေးချုပ်ထားတဲ့ပုံကိုပြပြီးမှဖြစ်တယ်အခုဒီမှာဆိုလို့ရှိရင်အခုကထိုင်းစင်တီမီတာအခြေခံပတ်တန်ကိုတောင်းမှဖြစ်တဲ့အတွက်ကြောင့်မို့လို့ပခုံးတောက်ပါတယ်အဲ့တော့ပခုံးတောက်ကိုထပ်ပေးမယ်နော်တကယ်လို့ပခုံးတောက်မပါဘူးလက်မသမားတွေဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင်ဒီနိုးထိတ်ကနေပြီးမှဒီဘက်ဘေးကိုမြင်းတစ်ချောင်းဆွဲပြီးတော့မှတက်လက်မဘေးတောက်တစ်ချောင်းထိုးပေးရမယ်နော်အဲ့လိုမျိုးထိုးပြီးတော့မှထပ်ပေးထားမယ်နော်ဟုတ်ပြီအခုတို့ခုဒီမှာပခုံးတောက်ပါတော့ပခုံးတောက်ကိုထပ်ပြီးသွားပြီအဲ့ဒါဆိုရင်တောက်ထိုးတဲ့နီကိုပြောပြမယ်သူ့ရဲ့ပုံစံကကြတော့အခုတွေလေဘင်းကတော့အဝိုင်းပဲဖြစ်တဲ့အတွက်ကြောင့်မို့လို့ပုံမှန်ကိုလေဘင်းဖောက်နေကြအတိုင်းပဲဒီမှာလာပြီးတော့ဖောက်ပေးလို့ရှိရင်ရပြီเนาะအဲ့တော့ပုံမှန်ဆိုလို့ရှိရင်အကိုကဒီဘက်လေဘင်းဘေးကျယ်ကို 7.5 cm အောက်ကျကို8 cm အဲ့လိုမျိုးလေးเนาะဖောက်တယ်လေဘင်းပုံမှန်အဝိုင်းဆိုလို့ရှိရင်လက်မသမားတွေဆိုလို့ရှိရင်လည်းဘေးကျဲ3လက်မเนาะအောက်ကြားက3လက်မနဲ့မှ4စိတ်လောက်ဖြစ်အဲ့လိုမျိုးလေးဖောက်လဲရရเนาะလေဘင်းကအဝိုင်းလေးပဲဒါပုံမှန်ပြောင်းလို့ဖြစ်တော့ပခုံးကိုပြမယ်သူကပခုံးတောက်ကိုတုံးထားတယ်တုံးထားတော့အခုဒီမှာဆိုလို့ရှိရင်ပခုံးရှိတယ်ပခုံးရဲ့တန်ဖိုးတစ်ဝက်ကိုဖွက်ထားတဲ့မြင်းနဲ့လှမ်းပြီးတော့မှဒီနိုးထင်းတွေကိုလှမ်းဆက်ထားတယ်เนาะဒီမှာထိုင်းစင်တီမှာတော့ပါပြီးသားဖြစ်တယ်လက်မသမားတွေကအဲ့လိုမျိုးတောက်မပါဘူးဆိုလို့ရှိရင်ကိုယ်တွေဒီပခုံးမြင်းကိုတစ်ဝက်ဝက်ပြီးတော့မှဒီဥစ္စာနဲ့ဒီနိုးထင်းတွေကိုမြင်းတစ်ချောင်းဆွဲထားမယ်နောက်တော့ဒီအချမ်းကယူမယ်အဲ့တော့နောက်ချမ်းမှာလည်းအဲ့လိုပဲကိုယ်တွေဒီပခုံးကိုတစ်ဝက်ဝက်ထားမယ်เนาะတဝက်ဝက်ထားမယ်တဝက်ဝက်ထားတဲ့မြင်းကနေပြီးတော့မှဒီနောက်တောက်ကနေပြီးတော့မှဒီလိုမျိုးလှမ်းပြီးတော့ဆက်ပေးထားမယ်နော်ဟုတ်ပြီဆက်ပေးထားပြီးပြီအဲ့ဒါဆိုလို့ရှိရင်ဒီမှာတောက်ထိုးရောက်စားလေးပြပြီးမယ်အဲ့တော့အခုဒီမှာအခုကဒီရှိရတော့လေဘင်းအဝိုင်းနေပဲဖြစ်တဲ့အတွက်ကြောင့်မလို့ဘာမှတောက်ထိုးရမလို့ဒီဘက်မှာတွေကဘေးတွေကတောက်ထိုးပေးရမယ်ဒီဘက်ကဘာမှမပါရဖြစ်တဲ့ကြောင့်မလို့နော်အဲ့တော့အခုဒီမှာဆိုလို့ရှိရင်အခုကဒီမှာရင်ကျယ်မြင်းကိုဒီဘက်ထိဆက်ဆွဲလိုက်မယ်နော်ရင်ကျယ်မြင်းစင်တီသမားတွေကရင်ကျယ်မြင်းဒီမှာပါတယ်လက်မသမားတွေဆိုလို့ရှိရင်ဒီရင်ကျယ်မြင်းကိုဘယ်လိုရှာမလို့ဆိုလို့ရှိရင်အခုဒီမှာဒီလေဘင်းပေါ့နော်လေဘင်းမဖောက်ရသေးတဲ့လေဘင်းမြင်းနဲ့ဒီရင်မြင်းနဲ့ရဒီလိုတောက်ဝက်မြင်းနော်ဒီနှစ်ခုတဝက်ဝက်ထားတဲ့မြင်းကိုဒီဘက်ဘေးထိဆွဲထားမှာနော်ဆွဲထားလိုက်ပြီးတော့မှအခုဒီမှာဒါပုံမှန်ဂျိုင်းပေါ့ပုံမှန်ဂျိုင်းကနေပြီးတော့မှနော်ဒီမှာဂျိုင်းနဲ့ဒီရင်မြင်းနဲ့စုံတဲ့နေရာနေပြီးတော့မှနိုးထိတ်နဲ့ဒီလိုမျိုးမြင်းတစ်ချောင်းလှမ်းဆွဲလိုက်မယ်နော်ဆွဲပြီးတော့စင်တီသမားတွေဆိုလို့ရှိရင်ဒီဘက်ဘေးကို3 cm ထွက်မယ်နော်လက်မသမားတွေဆိုလို့ရှိရင်ကိုယ်တွေ1လက်မလောက်ထွက်မယ်1လက်မလောက်ထွက်နော်ဒီဘက်အကွာဝေးကိုစင်တီတွေ3 cm လက်မသမားတွေ1လက်မလောက်အကွာဝေးထွက်မယ်ထွက်ပြီးဆိုတော့မှအခုဒီစုံနှိမ့်နဲ့ဒီနိုးထိတ်နဲ့ကိုပြန်ပြီးမြင်းတစ်ချောင်းဆွဲမယ်ဆွဲပြီးတော့အခုဒီဥစ္စာကိုလည်းအခုတွေထပ်ပေးမယ်နော်ဒီဘက်ကဥစ္စာကိုကတ်သွားမှထပ်ပေးမယ်အဲ့လိုမျိုးထပ်ရမယ်နောက်ပြီးကျလို့ရှိရင်ဒီအနောက်မှာဆိုလို့ရှိရင်လည်းဘယ်လိုလုပ်မလဲဆိုလို့ရှိရင်နော်ခုဒီမှာနော်ဒီသူကရင်ကန်လို့ဒီနေရာမှာလာမဖြစ်လို့ကြောင့်မလို့အခုကဒီနားနေပြီးတော့မှဒီလိုမျိုးနောက်မှာတန်းနော်ဒီရင်ကန်လို့ပဲဒီစုံတဲ့နေရာလေးမှာရှိမယ်အဲ့တော့ဒီဥစ္စာကိုလည်းဒီရဲ့ဘေးကို1 cm လောက်စားမယ်နော်တောက်ကိုဒီလိုမျိုးအပေါ်ကိုပြပြလေး1 cm လောက်စားပေးမယ်နော်လက်မသမားတွေကိုတွေ4စိတ်လောက်စားပြီးရင်ရပြီနော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဟိုဒီရှေ့ရတောက်ကိုထပ်ပြမယ်ရှေ့ရတောက်ကိုထပ်လိုက်မယ်နော်ဒါဆိုလို့ရှိရင်ဂျိုင်းကမဟတော့ဘူးနော်ကက်ကက်လေးဖြစ်နေလိမ့်မယ်ဟုတ်ပြီဒီလိုမျိုးရပြီအဲ့တော့မှကိုတွေကဘယ်လိုမျိုးဒီဘက်ကိုလာမှဆိုလို့ရှိရင်အခုဒီမှာနော်ပခုံးမြင့်ရှိတယ်ပခုံးမြင့်နေမှာသူကဒီမှာဆိုလို့ရှိရင်ကိုဒီမှာရင်ကျယ်မြင့်ပေါ့ရင်ကျယ်မြင့်လောက်ကနေပြီးတော့မှဒီလိုမျိုးလေးပြလေးဆင်းလာခဲ့လိုက်လို့ရတယ်ဒီလိုမျိုးနော်ပြလေးဆင်းလာခဲ့လို့ရတယ်ဒီလိုမျိုးတန်းကြီးဆင်းလာတယ်မလို့နော်တန်းကြီးဆိုတော့ဆိုလည်းပြလေးပေါ့အလိုဖြည့်ပြီးတော့မှဆင်းလာခဲ့လိုက်မယ်နော်ဆင်းလာပြီးလို့ရှိရင်ဘယ်နေရာမှာတော့တစ်ချက်ထုံးလို့ဆိုလို့ရှိရင်အကိုတွေအခုဒီမှာဒီအစွန်းကနေပြီးမှအတွင်းထဲကိုစင်တီသမားတွေဆိုလို့ရှိရင်1 cm လောက်ဝင်မယ်ထပ်ပြီးတော့နော်1 cm လောက်ဝင်မယ်စားပေးမယ်ဒီအနောက်မှာလည်းအဲ့လိုပဲဒီကနေအတွင်းထဲကို1 cm လောက်ဝင်ပြီးတော့စားပေးဦးမယ်
ဘာလို့ဆိုတော့ပုံမှန်လက်ပါတဲ့အရေးမှာဆိုလို့ရှိရင်ပြဿနာမရှိဘူးဒီမှာလက်မပါဘူးဂျိုင်းပြဖြစ်လို့ကြောင့်မို့ဒီနေရာကိုကက်ချက်လေးဖြစ်နေအောင်နောက်ထပ်1ဆင့်နေစားပြီးမယ်နော်လက်မသမားတွေဆိုလို့ရှိရင်ဒီဘက်ကိုလည်းဒီနားလေးကနေအတွင်းထဲကို3စိတ်လောက်ဝင်ပြီးဒီလိုအလေးစားပြီးဒီဘက်ကိုလည်း3စိတ်လောက်ဝင်ပြီးတော့စားပြီးဒီနေရာလေးတွေညှက်ထုတ်လိုက်မယ်နော်အကိုတွေအဲ့ဒါဆိုလို့ရှိရင်ဂျိုင်းသားလေးတွေကက်ချက်ဖြစ်နေအောင်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ရပြီအဲ့တော့နောက်ချမ်းမှာကျလို့ရှိရင်ဒီလိုပဲအကိုတွေဒီလိုတန်းမဲယူလဲရတယ်เนาะဒါမှမဟုတ်ကိုကနည်းနည်းလေးအပေါ်တက်ချင်တယ်ဆိုရင်အပေါ်ကိုလိုလေးနည်းနည်းလေးတက်ပြီးယူမယ်ဆိုလို့ရှိရင်လည်းရတယ်เนาะဒီလိုမျိုးအဲ့ဒါဆိုလို့ရှိရင်ဒါပြီးသွားပြီဘာမှပြောင်းလဲစရာမရှိဘူးเนาะဒါမှနောက်ချမ်းပုံမှန်လေပင်တိုင်းမယ်ဒီလိုမျိုးဖောက်ရုံပဲเนาะအဲ့ဒါပြီးလို့ရှိရင်ဒီမှာလေပင်အပိတ်ကြီးဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကနေအောက်ကိုကိုယ်2လက်မ3လက်မလောက်ခြံခဲ့မယ်เนาะခြံပြီးတော့မှအဲ့မှာဂျိတ်တွေတက်မယ်ဂျိတ်တွေတက်ပြီးလို့ရှိရင်ဒီအောက်ကနေမှစပြီးမှစစ်ကိုတက်မယ်2လက်မတက်ပြီးတော့ဒီအောက်မှာစစ်တက်မယ်เนาะစစ်တက်မယ်ဆိုတော့စစ်စာဒီအောက်မှာ1 cm 4စိတ်လောက်ခါစားပေးမယ်နောက်ခါကိုကက်ချက်လေးဖြစ်နေအောင်เนาะဟုတ်ပြီအဲ့ဒါဆိုရပြီဒီမှာကိုပတ်တန်ညှက်ပြရတော့မယ်เนาะဒီဘက်ကို1 cm စားထားမယ်ပြီးလို့ရှိရင်ကိုဒီမှာနော်အဲ့မှာပခုံးတောင်းနေပြီးရင်လေဘင်းကလည်းပုံမှန်အတိုင်းပဲအဝါနေလေးပဲနော်ဒီလိုမျိုးရပြီအဲ့ပြီးလို့ရှိရင်ဒီဘက်မှာလည်းဘေးကနေ1 cm စားထားမယ်နောက်ချမ်းကိုနော်တန်းလေးပဲယူလိုက်မယ်နော်ကိုကတော့ပြီးရင်ဒီမှာတောက်စားထားသေးရနော်တောက်စားထားပြီးတော့တောက်ကတန်းပဲဖြတ်ချလိုက်မယ်နော်ပြီးရင်ဒီဘက်မှာကျတော့အပေါ်ထိခုံးတဝက်ထိယူပေးမယ်ပြီးလို့ရှိရင်နေရပြီနော်ဒီကောင်က B1 ဒီကောင်က B2 နော်ဒီကောင်ကF1 ခောက်ချောင်းနဲ့ဒီကောင်ကကြတော့ F2 เนาะသူ့ကိုဖြတ်လို့ရှိရင်အကိုတို့ကဘယ်ကဖြတ်မလို့ဆိုလို့ရှိရင်ဒီကနေပြီးဒီလိုမျိုးဖြတ်မယ်ဒီလိုမျိုးလေးเนาะဒီလိုမျိုးဖြတ်ပေးမယ်အဲ့တော့ဒီမှာရပြီရှေ့ချမ်းနောက်ချမ်းเนาะဒီလိုမျိုးလေးပဲအဲ့ဒါဆိုလို့ရှိရင်ချုပ်လိုက်လို့ရှိရင်ရပြီเนาะအဲ့တော့ဟိုတကယ်လို့တချို့ကကြတော့ဒီနေရာမှာ7ကလေးတွေတက်တယ်7တက်မယ်ဆိုလို့ရှိရင်လည်းဘာမှပြဿနာမရှိဘူးလေပင်ဖောက်တာတော့ပုံမှန်တိုင်းပဲဖောက်မယ်ဒါပေမဲ့7တက်မယ်ဆိုတစ်ချက်သတိထားမှာ7ပဲတက်တယ်ကော်လမ်ပဲတက်တယ်နောက်ချမ်းကိုဟိုးတွေ4စိတ်လောက်ပဲချမယ်နော်ပုံမှန်လေပင်လိုတန်လက်မ4စိတ်မချဘူး4စိတ်လောက်ပဲချမယ်စင်တီသမားတွေဆိုလို့ရှိရင်1.52 cm လောက်ပဲချမယ်ချပြီးတော့မှ7ကော်လမ်လေးဆွဲလိုက်ရုံပဲနော်7ကော်လမ်ပတ်တန်ဆွဲရကြမှာပါနော်7ကော်လမ်ပတ်တန်ဘယ်လိုဆွဲလို့ဆိုလို့ရှိရင်ကိုဥပမာပြပေးလိုက်မယ်သဘောတရားအဲ့ကြောင့်ကိုတို့7ဆွဲမယ်ဆိုလို့ရှိရင်ဒီမှာလေပင်ကိုတိုင်းပေးရမယ်နောက်လေပင်နဲ့ရှေ့လေပင်အကျယ်ကိုတိုင်းပေးရမယ်ဥပမာဆိုလို့ရှိရင်20ရှိရဆိုကြပါစို့နော်20ရှိရဆိုလို့ရှိရင်ကိုဒီမှာအကျယ်20ကိုဆွဲထားမယ်နော်ဆွဲထားပြီးဆိုလို့ရှိရင်ဒီလိုမျိုးနော်လေပင်7အကျယ်ဘယ်လောက်ယူမလို့ဆိုလို့ရှိရင်1လက်မလောက်ယူမယ်2.5လောက်နော်အဲ့လောက်ကလှတယ်နော်အဲ့တော့ဒီကနေဒီအကျယ်ကကြတော့20 cm ဆိုကြပါစို့နော်ဒီမျိုး20 cm အဲ့တော့ဒီမြင်းကနေပြီးအပေါ်ဘယ်လောက်တက်မလို့ဆိုလို့ရှိရင်အကိုကတော့ပုံမှန်ဆိုလို့ရှိရင်2လက်မှတက်တယ်နော်2လက်မှဒါမှမဟုတ်လို့ရှိရင်2ခွဲလောက်တက်တယ်နော်စင်တီသမားဆိုလို့ရှိရင်5 cm 7 cm ကိုလိုက်တယ်လို့တက်လို့ရတယ်နော်အဲ့ဒါပြီးလို့ရှိရင်အကိုတို့အခုဒီမှာဒီအနောက်လေပင်ကိုတိုင်းနေရမယ်လို့ဒီနောက်လေပင်က6ရှိရဆိုကြပါစို့နော်အဲ့ဒါဆိုလို့ရှိရင်ဒီကနေဒီထိကို6ရှိမဲ့နေရာလောက်ကိုမှတ်လိုက်မယ်အကိုတွေနော်မှတ်ပြီးတော့မှအဲ့ဒါပြီးလို့ရှိရင်ဒီရှေ့မှာခုနအကိုကြီး2လက်မတောင်လို့ရှိရင်2ခွဲတက်ထားတဲ့နေရာနေပြီးမှလုံးလုံးလေး curve နဲ့ကိုလေး white ချလိုက်ပြီနော် white ချလိုက်ပြီးတော့ခုနဒီမှာဆိုလို့ရှိရင်1လက်မယူထားတယ်မှာအကျယ်အဲ့ဒါဆိုလို့ရှိရင်ကိုဒီပေါ်မှာ1လက်မယူမယ်ယူပြီးတော့မှဒီနေရာနေပြီးမှပြန်ပြီးတော့မှဒီလိုလေးဆက်ပေးမယ်နော်ကိုကတကယ်လို့ level ကိုကက်လေးဖြစ်နေတယ်ဆိုလို့ရှိရင်ဒီမှာတောင်းမကျနေရနေတော့ဒီတွင်းတော့ 0.5 လောက်စားပြီးဒီလိုမျိုးနော်နည်းနည်း 0.5 လောက်စားပြီးတော့မှနော်ဒီလိုလေးဖြည်းဖြည်းလေးဝိုင်းလိုက်နော်အဲ့လိုမျိုးရပြီဆိုတော့မှခုနပြောတဲ့ဟိုဒီ pattern ကြီးကိုကြိုက်တော့မှဆိုရင်မကြိုက်ခင်မှာတစ်ဆက်ပြန်ချိန်တော့ဒီအောက်ပက်လေကိုတိုင်းနေကြည့်ဦးနော်ဒီနေရာကနေပြီးတော့မှဒီလိုလာပြီးဒီထိပ်ကိုတိုင်းကြည့်20ရှိလားတကယ်လို့20မရှိဘူးဆိုလို့ရှိရင်နောက်ကိုနည်းနည်းဆုပ်ပြီးတော့မှထည့်ပေးတကယ်လို့20ထက်ကျော်နေတယ်ဆိုလို့ရှိရင်ဒီနားကနေနည်းနည်းလောက်ပြန်ပြီးစားထုတ်ပေးလိုက်နော်အဲ့လိုလုပ်ပြီးတော့မှ17တက်မယ်ဆိုလို့ရှိရင်လည်း17တက်လို့ရတယ်နော်အဲ့တော့ကိုယ်အဆင်ပြေတယ်လို့
ကိုယ်အဆင်ပြေတယ်လို့တုံးလို့ရတယ်เนาะအခုဒါတော့အခုကတော့17ပါတာရော17မပါတာရောတခါလေးပြပေးလိုက်တာเนาะအားလုံးပဲအဆင်ပြေကြပါစေတကယ်လို့မရှင်းတာရှိလို့ရှိရင်အခု comment မှာပြန်မေးခဲ့လို့ရတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်ဗျာ